မင်းပြောတဲ့ညီကိုနေရာကတကယ်ပဲစနေသားတွေလားနာမည်ကဘာသူတွေလဲအင်းစနေသားတွေလို့တော့ထင်ရတာပဲဗျနာမည်ကတောက်လေးနဲ့တောက်တယ်ဆိုတော့စနေပဲနေမှာပေါ့ဒါနဲ့ဘာကြီးနာမည်ကဘာသူလဲငါနာမည်ကတက်ကာတဲ့ဦးတက်ကာပေါ့ကွာဖိုးချွန်ရဲ့စကားကိုမကြားသလိုဦးတက်ကာကခေါင်းတဆတ်ဆတ်ညှိနေတဲ့တောက်တီးနဲ့တောက်တယ်လို့ခတ်တုတ်တုတ်ရေရွတ်လိုက်တယ်။ဒါဆိုမင်းငါကိုအဲ့ဒီညီကိုနှစ်ယောက်စီခေါ်သွားပေးပါလား။အဲ့ဒီလိုပြောလိုက်တော့ဖိုးချုံကဘာမှတွေ့ဝေစဉ်းစားမနေဘဲနဲ့အင်းပို့ပေးပါမယ်လို့ပြောလိုက်တော့တယ်။ဒီအိမ်ပဲပါကြီး။ဟုတ်လား။ဖိုးချုံညွန်ပြတဲ့အိမ်ကိုဦးတက်ကာကတည်တရားကြည့်လိုက်တယ်။နို့နေပါအောင်ကွာ။ဒီအိမ်မှာဘယ်သူမှမရှိကြဘူးလား။ဦးတက်ကာကအိမ်ထဲကိုဝေဝှချဝင်နေဖိုးချုံကိုမေးလိုက်တယ်ရှိမှာပါပါကြီးရဲ့တောက်တီးနဲ့တောက်တက်ဟဲ့ကောင်တွေတောက်တီးနဲ့တောက်တက်ဖိုးချုံအော်ခေါ်တာမဆုံးခင်အိမ်ထဲကနေတောက်တီးနဲ့တောက်တက်ထွက်လာကြတယ်ဟဲ့ကောင်ဖိုးချုံဘာတွေအော်နေတာလဲဝင်ခဲ့တာမဟုတ်ဘူးအေးဒီမှာဧည့်တွေပါတယ်ကွာဒီကပါကြီးကမင်းတို့ညီကိုနဲ့တွေ့ချင်လို့တဲ့ဟေးဟုတ်လားတောက်တီးနဲ့တောက်တက်မှာအံ့ဩသွားပြီးတော့ဖိုးချုံနဲ့ပါလိုက်လူကြီးကိုလှမ်းကြည့်လိုက်မိတယ်။လူကြီးရဲ့အတွင်ကြောင့်ခိတ္တမြတွေ့ဝေအံ့ဩသွားပြီးတော့နှစ်ယောက်လုံးငေးကြည့်နေကြတယ်။ခဏကြာတော့မတောက်တီးက"အော်ပါကြီးအိမ်ထဲဝင်ပါအောင်မြ"ခေါ်လိုက်တော့မှလူကြီးကလည်းနှက်ခမ်းမှုရှိရဲ့ကြီးကိုတွန့်ကွေးတောင်းပြောလိုက်ပြီးတော့အိမ်ထဲကိုဝင်လာတယ်။သူတို့ညီကမှတော့လူကြီးကိုအခုမှမြင်မှုတယ်။သူတို့ဧည့်သည်ဆိုတာကြောင့်အံ့ဩနေခြင်းကမဆန်းဘူး။တောက်တီးကပဲစပြီးတော့"ဘာကြီးကဘာလုပ်လဲဗျ"ဘဲကလာတာလေ။မေးလိုက်တဲ့အခါနေရာတကာပါတဲ့ဖိုးချုံကဒီကပါကြီးနာမည်ကဦးတက်ကာအားတဲ့သူကအထက်ကလာတာလေဝင်ပြောလိုက်တော့ပါတောက်တီးနဲ့တောက်တက်တယောက်မျက်နှာတယောက်လှမ်းကြည့်လိုက်တယ်ဟေးဟေးမင်းတို့နားမလဲတော့မောလားငါကတော့အားလုံးသဘောပေါက်သွားပြီကွာမယုံရင်မေးကြည့်ဘာကြီးကအထက်ကလာတာနော်ဟုတ်တယ်နော်ဘာကြီးဟိုဟာထွက်ရပေါက်ဟုတ်ပါအောင်ပါတဲ့ဖိုးချုံရဲ့တော့ရောက်တောင်ရောက်စကားတွေကြောင့်တောက်တီးနဲ့တောက်တက်မှာဖိုးချုံမျက်နှာကိုတလဲဦးတက်ကဆိုတဲ့လူကြီးမျက်နှာကိုတလဲကြည့်ပြီးတော့ရောင်နှောင်းနှာဖြစ်နေရှာတယ်။ဦးတက်ကကဖိုးချုံကိုဒီကတူမောင်းကိုဘာကြီးကျေးဇူးတင်ပါတယ်။အခုဘာကြီးတွေ့နေတယ်လို့လဲတွေ့နေရပြီဆိုတော့မင်းပြန်ရင်ပြန်လို့ရပြီလို့ပြောလိုက်တော့ဖိုးချုံကသူ့ကိုနှင်နေတဲ့လူကြီးကိုမကြင်မနက်ကြည့်ပြီးထွက်သွားတော့တယ်။သူသိချင်းဆက်စုချင်းတဲ့အကြောင်းကိုဆုံးအောင်မသိရတော့ကြောင့်သွားလာသွားရတယ်။ကျင်းနဲ့ပုံမပေါ်တာကိုတိလိုက်တယ်။တောက်တီးနဲ့တောက်တက်ကလူကြီးကိုကျွန်တော်တို့ကိုဘာကြောင့်တွေးကြင်ရတာလဲ။ဘာကြီးကိုကျွန်တော်တို့မသိဘူး။ပြောလိုက်တော့လူကြီးကပြောရုံသာပြောပြီးတော့မင်းတို့မသိပေမဲ့ငါကတော့သိတယ်။အခုလေငါမင်းတို့စီကိုအရေးကြီးကိစ္စရှိလို့လာခဲ့တာ။ပြောလိုက်တဲ့အခါညီကိုနှစ်ယောက်လုံးအလုံးမအံ့ဝသွားတော့တယ်။ဟေးတောက်တီးနဲ့တောက်တက်ရေအကျကြီးအော်ခေါ်တန်ကိုစတိုက်ကြရတယ်။တောက်တီးကထွက်ကြည့်တော့သူတို့တန်ငယ်ချင်းအောင်စနဲ့ချက်စုတို့အိမ်ဘဝမှာဆိတ်ဆိုးနေရတဲ့တွေ့ရတယ်။သူတို့မျက်လုံးတွေကလည်းတစ်ခုခုသိလဲသိချင်းထိတ်လက်ထိတ်လက်နေတဲ့ပုံစံမျိုးပဲ။ဟဲ့ကောင်အမောတကောနဲ့ဘာဖြစ်လာတာလဲ။ခြံနောက်ဘက်ကနေထွက်လာတဲ့တောက်တီးကအောင်စကိုမေးလိုက်တယ်။မင်းတို့နှစ်ယောက်စီကိုလာတဲ့လူကြီးရော။တောက်တီးကမျက်နှာကွက်ကနေပြတ်သွားပြီးဘာမှမဖြစ်တယ်လို့ပုံစံနဲ့။"ဩအဲ့ဒီလူကြီးလား။ဘုန်းကြီးကျောင်းကတော့တည့်တယ်လေကွာ"မင်းတို့ကိုဘာသူပြောလိုက်လို့တိလာတာလဲချက်စုကဘာသူရှိရမှာလဲကွာဖိုးချုံပြောတာပေါ့ဒါနဲ့အဲ့ဒီလူကြီးကမင်းတို့စီကိုလာတာဆိုဘာလာလောက်တာလဲမသိပါဘူးကွာနှက်ဆရာရောင်ရောင်ဘိုးတော်ရောင်ရောင်ပါငါတို့စီကိုလာတာလဲဘာအကြောင်းမှခံနိုင်လို့မရှိဘူးကွာအေးကွာငါတို့ကြားရတာကအဲ့ဒီလူကြီးကမင်းတို့နှစ်ယောက်ကိုလာခေါ်တာဆိုဟုတ်လားလို့မင်းတို့ကိုလာမေးကြည့်တာငါတို့အဲ့ဒီလူကြီးကိုသိမသိငါဘူးကွာအဲ့ဒီချိန်မှာပဲဘာကျမ်းမှာရောက်လာပြီးတော့ဟုတ်တယ်တောက်တီးငါလည်းဒီလူကြီးကိုတိတ်ပဝင်မကြဘူးကွာသူ့ပုံစံကရိုးသားတဲ့ပုံမဟုတ်ဘူးတခုခုကိုဟန်ဆောင်ထားတယ်လို့လှုပ်ဝှက်ချန်စီနေတဲ့ပုံပဲဘာကျမ်းစကားကြောင့်တောက်တီးကအေးအေးဆေးဆေးပြောလိုက်ပြီးတော့သူ့ဟာသူဘာကောင်ကြီးပဲဖြစ်ဖြစ်ကွာငါတို့ကဂရုမစိုက်ဘူးဝိဇ္ဇာလိုလိုစောကြည့်လိုလိုလူတွေကိုယုံလည်းမယုံဘူးကွာပြီးတော့သူပြောတဲ့စကားတွေကလည်းငါတို့ကယုံကြည်မရှိဘူးဘာပဲဖြစ်ဖြစ်ကွာမင်းတို့တို့အနေရှိတယ်။အဲ့ဒီလူကြီးဟိုဒီခေါ်ရင်မင်းတို့လိုက်ဆရာမလိုဘူးနော်။အောင်စံစကားကြောင့်
တောက်တီးနဲ့တောက်တက်ကရေးလိုက်ပြီးတော့မလိုက်ပါဘူးကွာမင်းတို့ကအစိုးရလုံနေတာငါတို့ကိုသူခေါ်ချင်ခေါ်လို့ရမလားကွာဘယ်ကမှမသိတဲ့လူနာကိုလိုက်ရအောင်ငါတို့ကခလိမ့်မှမဟုတ်တာဒါဆိုလည်းပြီးတာပါပဲကွာငါတို့ကမင်းတို့နှစ်ယောက်ကိုစိုးရင်လို့ပြောဆိုပြီးတော့အောင်ဆန်တို့ပြန်သွားကြတယ်ဘာကျန်းကလည်းအောင်ဆန်တို့ကလည်းအတော်စိုးရင်နေတာပဲလို့ပြောလိုက်ပြီဒါပေမဲ့နောက်တနေ့မှပဲသူတို့စိုးရင်နေအဖြစ်ကအကြောင်းမှမဟုတ်ကြောင်းကိုသိခဲ့ကြတော့တယ်အကိုကြီးအကိုကြီးငင်းငင်းဆိုင်ရဲ့အလန့်တကြားအော်ခေါ်တဲ့ညောင်းဘာကျန်းတယောက်ပေါတူးတလက်နဲ့မျက်ရှင်းနေရကနေလှည့်ကြည့်လိုက်တယ်။ဟဲ့ညီမလေးဘာဖြစ်လာတာလဲ။ငင်းငင်းဆိုင်ကအမောတော့ပြေးလာတယ်။ဒီမှာကြည့်ပါဦးအကိုကြီးရဲ့ဘာလဲဟာ။ငင်းငင်းဆိုင်ကဘာကျန်းကိုစားတောင်ပြရင်နဲ့ကိုတောက်တီတို့မရှိတော့ဘူးအကိုကြီးရဲ့ပြောဆိုပြီးတော့ပါးပြီမော်ကိုမျက်ရည်ဥတွေလိမ့်စင်းကြလာတယ်။ဘာကျန်းကနားမလည်နိုင်အောင်ဖြစ်သွားရတယ်။ဘယ်ရောက်သွားလို့လဲဒီကောင်လေးဒါကရောဘာစားလဲဘာချမ်းရဲ့အမေစကားဆုံးမှငင်းငင်းဆန်းလက်ထဲကနေဘာချမ်းကိုစားလိုက်ကမ်းပစ်လိုက်တယ်ပြီးတော့တသိမ့်သိမ့်လေးငိုရှိုင်းနေတယ်ဘာချမ်းတယောက်စားကိုအလင်းမြန်ဆွဲပြီးတော့ဖတ်ကြည့်လိုက်တယ်ဘာချမ်းနဲ့ငင်းငင်းမင်းတို့မောင်နှမကျေးဇူးကိုငါတို့ဘယ်တော့မှမမေ့ပါဘူးငါတို့မှပြောလို့မဖြစ်တဲ့အကြောင်းတွေရှိနေတဲ့အတွက်အကျိုးအကြောင်းမရှင်းပြနိုင်ခဲ့တာခွင့်လွတ်ပါငါတို့အရေးကြီးကိစ္စရှိလို့ဥတက်ကနဲ့တွားလိုက်ပါပြီ။ငါတို့ကိုလိုက်မချပါနဲ့။တနေ့တော့ငါတို့ဘာကြောင့်ဒီလိုလုပ်ရလဲဆိုတာမင်းတို့သိရမှာပါ။တောက်တင်းနဲ့တောက်တက်။စာကိုဖတ်ပြီးတဲ့အခါဘာချမ်းမှနေရာမှာရရင်နဲ့တွေ့ဝေငိမ့်မိုးသွားတယ်။ငင်းငင်းဆန်ကတော့ငိုရှိုက်ရင်နဲ့အကိုပြည့်သူရှိကနေပြေးထွက်သွားတော့တယ်။ငင်းငင်းဆန်ရဲ့ကြောပင်ကိုငေးရင်နဲ့ထူးဆန်းစွာနှုတ်ဆက်သွားတဲ့ညီကိုနှစ်ယောက်ချောင်းကိုတွေ့မိပြီးတော့အမိမသိတဲ့ခန်းစားချက်နဲ့တူဘာကြောင့်လဲဆိုတဲ့မေကွန်ပေတီတွေအတွေ့ထဲမှာတည်ရွယ်ဝဲပေါ်လာတော့တယ်။အဲ့ဒီနေ့ကစပြီးသူတို့ရွာထဲမှာတောက်တီးနဲ့တောက်တဲဆိုတဲ့အမကြီးကရွာကိုရောက်လာတဲ့လူထုစားချင်းဦးတက်ကနဲ့တူထူးဆန်းစွာပဲပျောက်ဆုံးသွားတာကိုတရားလုံးပြောမဆုံးအောင်ရှိကြတယ်။ရွာနှုတ်ချင်းဆောင်မှာတော့သူတို့နှစ်ယောက်ရဲ့တရင်ကိုဘာကျန်တို့မောင်နှမလက်လံဆုံးဆန်းပေးမယ်အချိန်နည်းပဲ။တရင်စားနာတော့မှရှာမရတော့ဘူး။အခုတလောမှာရွာရဲ့ဖြစ်ပျက်ပြောင်းလေတို့ကလည်းမြန်ဆန်လုံးလာတယ်လို့ထင်ရတယ်။တောက်တီးနဲ့တောက်တက်ကထူးထူးဆန်းဆန်းပဲရွာကနေပျောက်သွားပြီးမှကြခင်။ရွာနီးမှာအင်္ဂလိပ်စစ်တပ်ကတပ်ခွဲတစ်ခုလာရောက်ပြီးတပ်ဆွဲတော့တယ်။အင်္ဂလိပ်စစ်တပ်လို့ဆိုပေမဲ့လည်းဂေါ်ရကားတွေနဲ့တူသူ့ကြုံခံခဲ့တဲ့ပစင်ယုံမြန်မာတွေအများဆုံးပါဝင်တဲ့တပ်ပါ။ရွာထဲမှာအဲ့ဒီစစ်တပ်နဲ့ပတ်သက်ပြီးတယောက်တည်းမျိုးထင်ကြီးပေးနေကြတယ်။စံဖို့ရမှာလည်းအင်္ဂလိပ်စစ်တပ်အကြောင်းမောင်ထောင်ထင်ခွဲရမှာလဲအင်္ဂလိပ်စစ်တပ်အကြောင်းနောက်ဆုံးရေကဆင်းတဲ့ရွာသူမင်းကလေးတွေရဲ့ချမှာလဲအင်္ဂလိပ်စစ်တပ်ရဲ့တရင်ကသာရေပန်းစားနေတယ်အခုလဲကြည့်ရောငင်းချင်းဆန်းတို့မင်းမပြိုတတိုင်းရေကမှာစုံခိုက်မှာဟဲ့ရွှေဦးညီတို့အင်္ဂလိပ်တပ်တွေရွာနားမှာတက်ဆွဲထားတာသိတယ်မဟုတ်လားမတင်စိန်ကစကားဆားလိုက်တာနဲ့ရွှေဦးကတိပါတော့တိပါခိုးနေကအဘနဲ့ဟိုဘက်ရောင်ကပြန်လာတော့အဲ့ဒီတက်စကားနာကနေဖြတ်ပြန်လာတာစစ်သားတွေအများကြီးပဲလားညီကိုပါရောသေးလဲအေးမေကမေးလိုက်တော့ရွှေဦးကမျက်စောင်းရွယ်လိုက်ရင်လေဟဲ့စစ်တပ်ပါလို့စစ်သားတွေအများကြီးပဲပေါ့ကျုပ်ကိုဘာပြောမှလဲပြောရင်ပြောကြည့်ပါလားတွေ့သွားမှာပေါ့ပြောရင်နဲ့ဟန်ပါပါပြောလိုက်တော့အရင်နောက်တန်တဲ့မက်ဘူးကဟောပြောရင်ဆိုရင်အင်္ဂလိပ်စစ်တပ်ဝင်လာပြီအဲ့လိုပြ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 ောဆိုလိုက်တဲ့အခါရွှေဦးကလန့်သွားပြီးတော့ဟဲ့ဘာမှရောဟဲ့ကြောက်လန့်ကြဆိုလိုက်တာကြောင့်အပြိုတတိုင်းဝါကနေပွက်ကြသွားတော့တယ်။အဲဒီခါအေးမီကညီတို့တိပြီးပြီလား။ဟုတ်ပါလေ။ဘာတော့ဟဲ့။ပြောပြီးတော့ရေးကိုပိုင်ရင်နဲ့အပြိုတိုက်ကောင်းချင်းဆိုင်ပြီးနားထောင်လိုက်တာ။အေးမီကအတန်ခတ်အုံအုံနဲ့ကျုပ်ဥပပြောတာတော့ဒီစစ်တက်လာတာရွာအတွက်မကောင်းဘူးတဲ့။တနေ့နေ့နဲ့ဒုက္ခပဲမှာတတိနဲ့နေရဲ။ဟုတ်လား။ကျုပ်ဥပကတော့ပြောတာပဲ။စစ်တက်ရှိတာရွာလုံးကျုံတွေတဲ့။တကိုးတပုံလည်းမပူရဘူးတဲ့။ရှေဦးနဲ့အေးမရဲ့အင်္ဂလိပ်စစ်တပ်နဲ့ပတ်သက်ပြီးအပြန်အလှန်ပြောစကားတွေပေါ့ငင်းငင်းစားတယောက်တခေါမှမပြောဘဲနဲ့ငြိမ်သက်စွာနားထောင်နေမိတယ်အဲ့ဒီချိန်တကြီးရဲ့တူမဝန်ခွဲတော်တဲ့မပူကညီတို့ထင်ရတယ်စွတ်ပြောမနေနဲ့အင်္ဂလိပ်စစ်တပ်ကအာအာရရလာပြီးတော့ဒီရွာမှာတက်ဆွဲတာမဟုတ်ဘူးဒီရွာမှာတပုံစကန်ရှိလို့တဲ့သိပြီလားအဲ့ဒါတရင်ရလို့လာတာလေတန်းခတ်တုတ်တုတ်နဲ့နှိမ့်ချရင်မျက်လုံးမျက်စံပြူပြောလိုက်တဲ့အခါအပြိုတွေကโอ้ဒါကြောင့်မို့လို့ဆိုပြီးတော့ခေါင်းတင်းတင်းလုံနေတော့တယ်
ဘာပဲပြောပြောတရွာလုံးအင်္ဂလိပ်စစ်တပ်ရောက်တဲ့နေ့ကစပြီးဒီနေ့ဒီနေ့ဒါကိုပဲအလုပ်တစ်ခုလို့ပြောဆိုနေကြတယ်။လွန်ခဲ့တဲ့လပိုင်းကစိတ်ဝင်စားပြောခဲ့ကြတဲ့တောက်တီးနဲ့တောက်တက်တို့တရင်ကိုတော့မေ့နေကြတယ်ပြီ။မမေ့နိုင်သူတဦးကတော့နေ့စဉ်နဲ့များတရိယာဆယ်ပဲ။သူမကတော့တခြားလူမဟုတ်ဘူး။တောက်တူးရဲ့ချိတ်သူငငိမ့်စားမဲ့ဖြစ်တယ်။သူမကတော့ဘလို့မေ့ပြောင်းနိုင်ပါမလဲလေ။ဘာကြမ်းကြီးဒီရွာနာမှာတပုံရှိနေတာကျင်းသိတယ်။ဟာဟုတ်ရဲ့လားကွာ။သိကြပါတယ်ကွာ။ငါအတိအကျကိုကြားခဲ့ရတာ။ဒါကြောင့်မို့လို့အင်္ဂလိပ်စစ်တပ်ကဒီရွာကမပြောင်းတာ။အရှိကမှဘာကြမ်းနဲ့ဖိုးချုံတော့ပြောနေတဲ့စကားကြောင့်အရှိကိုထွက်မဲ့ဆက်ဆဲငငိမ့်စားတယောက်အင်္ဂန်းကွယ်မှာရက်ပြီးတော့နားထောင်နေမိတယ်။အင်္ဂလိပ်စစ်တပ်ကြောင့်သိချင်ပေမဲ့လည်းအကိုကြီးဆုံမှာဆိုတာကြောင့်မမီးရဲခဲ့ဘူး။အခုတော့ဖိုးချုံလာပြောလို့သာသိရချင်းဖြစ်တယ်။ငါကြားခဲ့တဲ့သတင်းဆိုရင်တော့လွဲခဲ့တယ်ကွာ။မှုန်ကြီးတပီကျွတ်နေကိုယ်တိုင်ထမ်းတော့မှပြောတာ။မှုန်ကြီးကတကြီးသားဆိုတော့အင်္ဂလိပ်တပ်နဲ့ဆက်သွယ်ရှိတယ်ကွာ။အေးဒါတော့ဖြစ်နိုင်တယ်။ဖြစ်နိုင်တာမဟုတ်ဘူးကွာ။ဖြစ်ကိုဖြစ်နေတာ။အခုဆိုမုံကြီးကရွာထဲမှာအာနာတော်တော်ပြနေတာဖိုးချုံစကားကြောင့်ဘာချမ်းတယောက်ထောသားထွားသွားဟန်နေသူကဘာကောင်မို့အာနာပြနေတာလဲငမိုးငယူကများအမလီတူတူပြောပါကျေးဇူးရှင်မင်းအကောင်နေကြလို့ငါတို့ထိတ်ထုံးစာမိနေမယ်ဖိုးချုံကဘာချမ်းကိုပက်ပက်တလဲသတိပေးလိုက်တယ်ဘာချမ်းကတော့မျက်နှာထားတင်းတင်းနဲ့ပဲအတိတ်ပဲမရှိတာကွာဘာကိစ္စသူ့ကိုကြောက်နေရမှာလဲဟာကြောက်နေရတယ်ကွာဟိုတနေ့ကဒီကောင်လေးအဖွဲမူယူပြီးတော့ကိုတန်ချောင်းထမ်းရည်ဆိုင်ကိုဖျက်ဆီးပစ်တာရစရာမရှိဘူးကိုတန်ချောင်းကမခံနိုင်တော့အပြန်အလှန်ချရတာနောက်ဆုံးတော့ကိုတန်ချောင်းကဆိုင်လေးပြက်စီလူလဲထိတ်တုံးကခံထားရတာကွာဒါတသက်မရိုင်းတာပဲကွာဒါတော့ကိုတန်ချောင်းမိမကတကြီးကိုတွားတောင်းမှလို့ဒီလိုမှမဟုတ်ရင်အင်္ဂလိပ်တပ်ကိုဖမ်းပြီးပို့အောင်မာတဲ့ဘာကျန်တယောက်ခိုင်မင်းတော်သားကြောင့်တောက်တစ်ချက်ခောက်ပြလိုက်တယ်ဖိုးချုံကအိမ်ထဲကိုဝေဝဲခြင်းနဲ့နောက်ပြီးတော့မင်းကိုသတိပေးရရှိတယ်။အတန်ခတ်တုတ်နဲ့ပြောလိုက်တော့ဘာချန်ကဘာသတိပေးမှလဲ။ဖိုးချုံကလေတန်တုတ်နဲ့ပဲ။မှုန်ကြီးကမင်းညမကိုချိန်နေတာကွာ။ဘာ။ဘာချန်ရဲ့ဒေါသတန်တဲ့တူငင်းငင်းဆက်ရရင်နဲ့မှဒိန်ငင်းဖြစ်သွားတယ်။မှုန်ကြီးရဲ့ထိုင်းရည်မိုးနေတဲ့ညင်တုတ်မိုက်ကငံမျက်နှာကိုမြင်ရောင်းရင်းနဲ့ငင်းငင်းဆက်တုံနေပြီဖြစ်သွားတယ်။မုံကြီးကအမှန်တကယ်လက်ညင်းဆန်းကိုရည်တက်တက်လှုပ်နေတာကြာပြီဖြစ်တယ်။ငါညီမတော့မရဘူးကွာ။ဒါပဲရမယ်။ဘာကျန်ဒေါသထွက်ပြီးတော့မျက်နှာနီးမြန်ပြီးရှိတယ်။ဖိုးချုံကတော့ဒေါသနဲ့တိတ်မကြည့်နိုင်ဘူးဘာကျန်။အတတ်နိုင်ဆုံးတော့ကိုယ်နဲ့ထိတ်တိုက်မတွေ့အောင်ရှောင်ဖို့ကွာ။ပြောလိုက်တယ်။ညင်းညင်းဆန်းရင်ထဲမှာတော့တောက်တီးကိုသာတန်းနာနေပြီလေ။သူ့မနီးမှာတောက်တီးမရှိတော့တာသူ့မအတွက်လုံခြုံမှုနှွေးထင်မှုတစ်ခုကင်းမဲ့သွားတယ်လို့ပဲ။ငင်းငင်းဆန်းအိယာကနိုးလာတော့နေအတော်မြင့်နေပြီ။သူမအလွန်စိတ်လှုပ်ရှားပြီးရှိတယ်။ဘာကြောင့်လဲဆိုတော့သူမညာကကောင်းကောင်းအိတ်မပြောခဲ့ဘူး။အိမ်မက်လို့လို့တကယ်ပဲဖြစ်တယ်လို့နဲ့ကြားဟင်းတယ်တဲ့ညလုံးကြားနေရတာကြောင့်မနက်စောစောကလေးကအကိုကြီးကိုအကျိုးကြောင့်ပြောပြပြီးရွာထဲကိုသွားပြီးဆုံသင်ခံခဲ့တယ်။ဒါပေမဲ့လည်းအခုချိန်ထိပြန်မလာသေးတာကြောင့်စိုးရိမ်နေမိတယ်။ရွာထဲမှာအင်္ဂလိပ်စစ်တပ်တွေကခြေချင်းလှည့်နေတာ။ပြီးတော့အင်္ဂလိပ်စစ်တပ်ကရွာသားတွေကိုမတရားနိုင်ခြင်းနှိမ့်ဆက်နေရင်ဘာချမ်းကလက်ပိုက်ပြီးကြည့်နေမှသူမဟုတ်ဘူးအဲ့ဒီအပြင်မှုန်ကြီးရဲ့ရံကလည်းတစ်မျိုးရှိသေးတာမို့လို့အခုဖြစ်သူအတွက်ရတမအိတ်ဖြစ်နေရတယ်ညာကသူ့မှာကြားခဲ့ရတဲ့ကြားဟင်းတန်တွေတကယ်ပဲလားဒါမှမဟုတ်အိမ်မက်လီပဲလားလို့တွေးရင်းနဲ့ဆက်ရှုပ်သွားတယ်အဲ့ဒီအချိန်ခြံထဲကိုလှမ်းဝင်လာတဲ့ဘာချမ်းကိုတွေးလိုက်ရတာမို့လို့ဟဲအကူကြီးပြန်လာပြီလို့ပြောရင်းနဲ့အိမ်ဘဝမှာထိုင်နေရင်းကနေတုတ်ကနေထားပြီးတော့အကူဖြစ်သူထံကိုအပြေးကလေးသွားလိုက်ရတယ်သောတထေထေမျောနေရတာမို့လို့ရလာတဲ့အခါအလွန်ဝမ်းသာသာခြင်းဖြစ်တယ်။ဘာချန်ကစောင်းထားတဲ့ခမောက်ကိုချွတ်ရင်းနဲ့သတင်းတော်ထုတ်ပြီးညီမလေးရေးလို့ပြောလိုက်တယ်။ဟင်?ဘာသတင်းထုတ်တာလဲကိုကြီး။ဘာချန်တယောက်တက်ပြင်းချရင်းနဲ့ညာကအင်္ဂလိပ်စစ်တပ်ကိုကြောင်းဝင်ဆွဲတာတဲ့။ဟင်ဟုတ်လား။တေးသွားတာဟင်။အင်းကင်းဆောင်တဲ့တက်တာတယောက်ပါသွားတယ်တဲ့။ဒါဆိုတေးမှာပေါ့နော်။ကြားဆွဲသွားပါလေဆိုမှတေတာဘောညီမလေးရဲ့ကောင်းတယ်ငင်းငင်းဆန်းစကားကြောင့်ဘာချမ်းအောင်သွားတယ်အရင်တော့ကဆိုရင်ညီမလေးကကြောင်ကလေးခွေးကလေး
တီတာကိုတော့မှကြောက်ရွံ့ဆိုးလန့်နေတာအခုတော့လူတယောက်လုံးကြားကြိုက်ခံရတဲ့တင်ကြရတာကိုတော့မှဝမ်းမြောက်ဝမ်းသာဖြစ်နေတာကြောင့်စဉ်းစားမရနိုင်အောင်ဖြစ်နေရတယ်ငင်းငင်းဆန်ကတော့တကယ့်ကိုပျော်ရှင်ဝမ်းသာနေတယ်ဟမ်သူ့မျက်လုံးတွေကအယောင်တွေတဖြည်းဖြည်းလှက်လို့မြင်လိုက်ရတဲ့မြင်ကွင်းကြောင့်ငင်းငင်းဆန်ထိတ်လန့်တုန်လှုပ်သွားရတယ်ခြံထဲကိုဝင်လာကြသူတွေကအခြားသူမဟုတ်ဘူးသူ့မအလုံးပဲရွံ့မုန်းနေတဲ့မုံကြီးလိုဖြစ်တယ်ခြေစုံကနေကတော်ဝဲရွက်လာသူကကြွက်နေမုံကြီးတယောက်တိုက်ပုံအင်ကြီးဘန်ကောက်လုံကြီးနဲ့မြောက်ကြောက်မြောက်ကြောက်လှမ်းလျှောက်လာတယ်။သူ့ဘေးမှာတော့တကြီးနဲ့သူ့တပည့်တစ်ပါးနဲ့ပါလာတယ်။ငင်းငင်းဆန်လှမ်းပြီးတော့အိမ်ထဲကိုပြင်းဝင်ခဲ့တယ်။အကိုကြီးအကိုကြီးအိမ်ရှိမှာ။တပိုင်းတစပြောရင်းနဲ့အိမ်ငန်းထဲကိုပြင်းဝင်လာတယ်။ဘာချန်းကတော့ညမဖြစ်သူကိုနားမလည်နိုင်စွာကြည့်နေရင်းကနေအိမ်ပေါ်တက်လာသူတွေကိုမြင်လိုက်တော့မှသဘောပေါက်သွားတယ်။ထိုင်မှာတကြီးဘာကိစ္စရှိလို့လဲမသိဘူး။ဘာချန်းစကားကြောင့်တကြီးကထိုင်ချပြီးမှအိုတိုအာနတ်ဖြစ်သွားတယ်။မှုန်ကြီးကပဲ။ဒီဒီလိုပါကိုပါကျန်။ငင်းငင်းဆန်းကိုဟဲ့ကောင်မင်းကအဖေလားငါကအဖေလား။တကြီးကဝင်ဟန့်လိုက်မှမှုန်ကြီးငြိမ်သွားတယ်။တကြီးကဘာချန်းကိုမျက်နှာချိုသွေးရင်းနဲ့ဒီလိုကွာဒီကမင်းညမငင်းငင်းဆန်းနဲ့ငါသားမှုန်ကြီးကိုနေရာချပေးတာပေါ့။နေပါဦးတကြီးကျွန်တော်ညမနဲ့တကြီးရဲ့သားဘယ်တော့ကရှင်ကနေလို့အခုလိုလာတောင်းရတာလေ။တကြီးကမှုန်ကြီးဘက်ကိုခတ်ဆောင်ဆောင်ကြည့်လိုက်ရ။မှုန်ကြီးကမနေတဲ့မထိုင်တဲ့ဖြစ်သွားပြီးတော့ကျုပ်ကမြစ်တာရှိနေတာပါ။ချစ်တဲ့ငုံငုံနဲ့ဆိုလိုက်တော့တကြီးမျက်နှာကြီးရဲသွားပြီးတော့မှုန်ကြီးမင်းငါကိုဒါတက်တက်ရှက်ခွဲတာလား။မဟုတ်ပါဘူးပါ။တကြီးတယောက်ပွက်ချမ်းပြီ။မှုန်ကြီးကရောက်ခါစားကလို့ဆောင်းချောင်းဆောင်ချာမှုရပြောက်ပြီးတော့မျက်နှာငယ်နဲ့ရှင်းပြရင်ကြိုးစားပြီးမယ်။တကြီးကအတော့ကိုစိတ်ဆုံးနေပြီဖြစ်တယ်မဲမဲလိုက်တောင်းပေးပါလိုချင်လှကြည့်ရဲဆိုလို့အခုဒီဘက်ကဘာမှတော့မသိရဘူးငါမှတော့မိသားဖတာပေးပြီးလာတောင်းတာထွီးခွေးကဘာအစွမ်းမှမရှိဘဲနဲ့ငါ့ကိုတိတ်ခါချနေတာပြောဆိုပြီးတော့လျှော်ကနေထားသားရမှုန်ကြီးတယောက်ဘာပြန်ပြောရမှမသိဘဲနဲ့ကြံခဲ့တော့တယ်ကဲမှုန်ကြီးဒီလောက်ဆိုမင်းသဘောပေါက်တော့ငါညမနဲ့မင်းကိုသဘောမတူနိုင်ဘူးဒါပဲပါကျန်စကားကြောင့်ငင်းငင်းဆန်းချောင်းကြည့်နေတဲ့အကွယ်မှာထခုံမိမတဲ့ဝမ်းသာသွားရပြီမဲ့မှုန်ကြီးကတော့ဒေါသကြောင့်ရှူးရှဲဖြစ်သွားပြီးတော့ဒီမှာဟိတ်ကောင်မင်းတို့လိုအစင်တမ်းမျိုးကိုငါတို့တကြီးသားကမိသားဖတာပြီးပြီလာတောင်းတာလက်မခံနိုင်ဘူးဟုတ်လားအေးမှုန်ကြီးဆိုတဲ့ကောင်ကလည်းတုံခိုးလို့မမီးရင်အပင်မှာလှည့်တတ်တဲ့ကောင်တနေ့ငါအကြောင်းကောင်းကောင်းသိရမယ်အော်ဟိတ်ကြိမ်မောင်းပြီးတော့အင်မော်ကနေဆင်းသွားတော့တယ်အဲ့ဒီကသူနဲ့ပါလာတဲ့လူတွေကလည်းကတော့ဝဲကောက်မှပြီးအိမ်မကနေဝဲယုံတော့ကပြန်ဆင်းသွားကြတယ်။ဘာကျန်တယောက်ဒေါသကိုအနိုင်နိုင်ထိရင်နဲ့ကြံခဲ့တယ်။မုံကြီးတို့အုပ်စုပြန်သွားမှငင်းငင်းဆန်တယောက်တပင်းချနိုင်တယ်။သူမရင်ထဲမှာတဏမိသူကတော့တောက်တီးတယောက်သာရှိတယ်။ဘယ်ရီများရောက်နေပါလဲ။လောကကြီးမှာတည်သလားရှင်သလားမသိရတဲ့လူတယောက်ကိုသူမတယောက်ယူမိုက်စွာမျှော်လင့်နေစေဆိုတာတောက်တီးသိလိမ့်မယ်မထင်ဘူး။ကမကောရင်တော့ပြန်ဆောင်နိုင်ကောင်းရေလို့တွေးပြီးတော့နေ့စဉ်နဲ့များတတိယနေမိတယ်ထွက်သွားတဲ့နေ့ကစားပြီးအခုတက်တိုင်းဘာအဆက်အသွယ်မှမလုပ်နေနိုင်ရိုက်လိုက်တာဘာအကြောင်းတွေမှရှိလို့လဲလို့စဉ်းစားရတာလည်းမမောနိုင်ဘူးတောက်တီးကတော့အသက်ရှင်လည်းမှရှိပါလိမ့်စားယာတွေကပြန်လာတဲ့ဘာချံတိတ်ဆိတ်နေတဲ့အိမ်ကိုကြည့်ပြီးစိတ်ထဲမှာထိတ်ခဲဖြစ်သွားတယ်ညီမလေးညီမလေးရေသူခေါ်ထန်တာထွက်ပေါ်လာပြီးအိမ်တွင်းကနေတုံ့ပြန်တန်းတစုံတရာမချားတာကြောင့်စိုးရိမ်မိသွားပြီးတော့အိမ်ပေါ်ကိုတက်ကြည့်လိုက်တယ်ခါတအိမ်လုံးရှုပ်ပွားနေပြီးလေကားတက်စင်တွေမှာလူတွေတက်စင်ထားတဲ့ခြေရာတွေကိုတွေ့လိုက်ရတယ်မိဘချောင်းထဲမှာတော့တိတ်ဆဲထားခြင်းမရှိတဲ့အိုးခွက်ပကံတွေကပြန့်ကျက်လျက်ရှိတယ်ငင်းငင်းဆန်းသာရှိရင်တအိမ်လုံးတက်ရှင်တက်ရနေတတ်တယ်အခုတော့တအိမ်လုံးထိကျန့်စွာငြိမ်တက်ပြီးတော့တိတ်ဆိတ်နေတယ်ဒီကောင်မလေးပဲမျက်လျှောက်သွားနေပါလေသူစွေစွာတွေ့နေခိုက်တစုံတယောက်ရဲ့မျက်နှာကိုဖြတ်ခနဲ့ပြေးမြင်လိုက်ပြီးတော့ခြံထဲကနေတစ်ချိန်လုံးပြေးလာခဲ့မိတယ်အဲ့ဒီချိန်သူ့ရှေ့သူယူကနေပြေးလာတဲ့အောင်စံကိုတွေ့လိုက်ရတယ်ဒါပေမဲ့လည်းသူကယူမဆိုင်အောင်အန်ဒီရဲ့ငွေတက်ကိုခန်းစားမိတယ်လို့ရှိပြီးတော့ရွာပင်ကသာစိတ်ဆောနေတယ်အောင်စံကသူ့ရှေ့ကိုရောက်တဲ့အခါလက်နဲ့ကာစီလိုက်ပြီးမော်ကြီးပန်းကြီးနဲ့ပဲကိုပါချန်းဘယ်သွားလို့လဲ
ဟိုရတော့ဘာကြမ်းကအောင်ဆိုင်အမေကိုမဖြစ်အားပဲနဲ့ရှေ့ကိုသာအချိန်နဲ့ဆက်ပြေးရပြင်လိုက်တယ်ခဏနေပါအောင်ဗျခမညမဆိုလေအောင်ဆိုင်ရဲ့ဒပိုင်းစစကားကြောင့်ဘာကြမ်းဆက်လျှောက်ရှားသွားပြီးတော့ငါညမအေးလေဗမာလေပြောစမ်းဟဲ့အမော်တော်မေးလိုက်တော့အောင်ဆိုင်ကအသက်ကိုပင်အပြေးလွှတ်ရှူလိုက်ပြီးတော့ငင်းရင်ဆန်းကိုမှုန်ကြီးလိုဆွဲသွားပြီပြောလိုက်တော့ဘာကြမ်းဒေါသကြီးထွက်သွားတယ်ဘယ်ကိုခေါ်သွားတာလဲဘာကြမ်းစကားတန်းကမာထန်သွားထွက်လာတယ်အောင်ဆန်းကရွာတော်မတ်တိုးကိုလက်ညှိုးညွှတ်ပြရင်းနဲ့ဒီလန်းတိုင်းဆွဲခေါ်သွားတာငါထင်းခွင်နဲ့မြင်ခဲ့တာကွာဘာကြမ်းအောင်ဆန်းနဘေးကနေပြေးထွက်ခဲ့တယ်သူ့ရင်ထဲမှာပူလောင်တော့ကစိတ်ကမေးတစလို့ပူပင်းလောင်ကျော်လျက်ရှိတော့တယ်နေငါကိုလှုပ်နော်ငင်းရင်ဆန်းအတင်းရုံးကန်ရင်နဲ့អော်လိုက်တဲ့တန်းကတော်ထဲမှာခက်တဲ့တန်လေးသာထွက်ပေါ်လာတယ်။မောင်ကြီးကတော့အောင်းနိုင်သူတယောက်ရဲ့အပြုံမျက်နှာနဲ့စိုက်ကြည့်နေပြီးမှဟာဟာဟာနင်းကိုလိုချင်လုံးလို့ငါမှဘလောက်စွန့်စားခဲ့ရတယ်ထင်လဲ။နင်းစိတ်ကိုလျှော့လိုက်တော့ခုချိန်မှာနင်းကငါမရပဲ။ထွီးရောင်းလိုက်တာ။ထွီးနင်းလို့ခွေးတလေးဆန်ကိုယူမဲ့စားငါကငါပဲတက်တည်လိုက်မယ်။လက်မှတ်တာ။ငင်းငင်းဆန်းပြန်အောင်ပြစ်လိုက်တယ်။မောင်ကြီးကတော့မျက်နှာတစ်ခုလုံးရဲကနေဖြစ်သွားပြီးတော့ကောင်မလူဘာဝလို့ချစ်လုံးလုံးငါကအလျှော့ပေးနေတာအဟုတ်ကြီးမှန်နေတယ်။ဘာချစ်တာလဲလူယုံမနင်းလုံးငမူးကချစ်တယ်အရင်ဆိုင်ကောင်။ငင်းငယ်နင်းတော်တော်စွာနေပါလား။စွာတော့ပါဖြစ်လေ။နင်းလုံးလူမျိုးကိုတတ်တောင်ပြစ်ချင်တယ်။ငင်းငယ်ဆိုင်ရဲ့တခွမကန်စကားတွေကြောင့်မှုန်ကြီးအားမလို့အားများဖြစ်ပြီးတော့နင်းငါအကြောင်းသိစရာမရှိဆိုပြီးတော့ချိန်မောင်းလိုက်တယ်။ခွေးကငါ့ကိုလှုပ်အခုလှုပ်ငါရပြန်မယ်။မောင်ကြီးမျက်နှာကမတ္တရီစရာပြုံးတစ်ခုပေါ်လာတယ်။နင်ရွာကိုသိပ်ပြန်ကျင်နေတယ်ဟုတ်လား။အေးပြန်ရမယ်။ဒါပေမဲ့အခုတော့မဟုတ်ဘူး။ပြောပြီးတော့ငင်းငင်းဆန်းအနာကိုတုတ်ကလာတယ်။ငင်းငင်းဆန်းကအလွန်ထိုက်လန့်သွားပြီ။နင်းနင်းငါအနာမကတ်နဲ့နော်။တွတ်တွတ်ပြောရင်းနဲ့နောက်ကိုတေးရွေးဆုပ်လာမိတယ်။မောင်ကြီးကတော့တဟားအော်ဟိတ်ရင်းနဲ့ငင်းငင်းဆန်းကိုအတင်းဖတ်တာကမတရားနိုင်ခြင်းရန်ကြိုးစားတော့တယ်။ငင်းငင်းဆန်းတယောက်ရုံးကန်နေပြီမလဲအင်အားချင်းမမျှတာကြောင့်အရှုံးပေးရမှဖြစ်နေစေခွေးကတေးပြီတော့ကွာခွတ်ဆိုတဲ့တန်တဲ့တူအင်းဆိုရင်မုံကြီးကငင်းငင်းဆန်းစီကိုအာယုံရောက်နေတာကြောင့်နောက်ကအန်လေးကိုမမြင်ရဘူးဘာကျန်းအချိန်နဲ့ပြစ်ခံလိုက်ရမုံကြီးမြေပေါ်မှာနှစ်ပတ်သုံးပတ်လိတ်သွားတယ်လဲကြနေတဲ့မုံကြီးကဒေါသတကြီးနဲ့ဟဲ့ကောင်တွေဘာလုပ်နေတာလဲဒီကောင်ကိုရှင်းပြလိုက်လှမ်းအောင်လိုက်တဲ့အခါပုံကွက်နေရာကထွက်လာတဲ့သူတို့ဘက်သုံးယောက်ကဘာကျန်းကိုဝင်ရောက်တိုက်ခိုက်ကြတယ်။၃ယောက်နဲ့တယောက်လုံရင်အားချင်းမမျှတဲ့အတွက်ဘာကျန်းကိုလုံးတန်ရာတွေနဲ့မင်မကောင်းအောင်ဖြစ်နေတယ်။မောင်ကြီးကဘာကျန်းအခြေအနေမဟန်တော့မှန်သိတဲ့အတွက်ငင်းငင်းဆန်းကိုနေရာကဆွဲပြေးရင်ပြင်လိုက်စေ။မနီမဝေးစီကနေကြားလိုက်ရတဲ့ကြားဟင်းတန်ကြောင့်မောင်ကြီးရဲ့တပည့်တွေဘာကျန်းကိုထိုးကျိတ်နေရကနေဟိုတိကြီးကြည့်လိုက်ပြီးကြားကြားဒါကြားဟင်းတန်မေပြောဆိုပြီးတော့အော်ဟိတ်ကထွက်ပြေးသွားကြတော့တယ်။တယောက်လည်းကြံခဲ့တဲ့မုံကြီးကတော့ကြားဟိုင်းတန်ကြောင့်မနေဝင်တော့ပဲထွက်ပြေးတယ်။ကြားဟိုင်းတန်ကတော့တစတစနေလာပြီ။ရွာဘက်ကိုပြန်ပြေးတဲ့မုံကြီးတို့အန္တရာယ်ရှိနေတဲ့အတိုင်းရက်နေရင်တော့တိုက်ကက်ခံရမယ်။မုံကြီးတို့လက်ချက်နဲ့တော့အသိမခံလို့ဘူး။မောင်နှမနှစ်ယောက်လုံးမြောင်နဲ့မှာတော့တူညီတဲ့သဘောဆန္ဒတွေထင်ရှားနေကြတယ်။သူတို့နဲ့မလှမ်းမကန့်နေရကနေကြားဟိုင်းတန်တွေချိန်လောင်သွားကြားနေရပဲ။ကန်ဆိုးသူမောင်နှမနှစ်ယောက်ကတော့တယောက်လက်ကိုတယောက်တင်းတင်းဆော့ရင်ပြေးစရာမြေမရှိတော့လေလားအဲ့ဒီနေရာမှာပဲရက်နေရတော့တယ်အဲ့ဒီအဖြစ်ပြက်တွေကိုတရွာလုံးသိရှိသွားကြပြီဘာကျန်းတို့မောင်နှမကိုတနာခရုံလာဖြစ်ပြီးမဆုံးခင်မှာပဲငင်းငင်းဆန်းတယောက်ရွာကိုပင်ရောက်လာတယ်ငင်းငင်းဆန်းရွာကိုပင်ရောက်လာတာမထူးဆန်းလို့ဆိုနိုင်ပေမဲ့သူမရက်ကိုဘာကျန်းပြန်ပါမလာတာကတော့တရွာလုံးအတွက်ထူးဆန်းဖြစ်နေခဲ့တယ်အောင်ဆန်းပြောပြတာကြောင့်တဆင်စကားတဆင်တာနဲ့ဘာကျန်းနဲ့ငင်းငင်းဆန်းတို့အကြောင်းကိုသိရှိပြီးဖြစ်တဲ့အတွက်ငင်းငင်းဆန်းတယောက်တည်းတော်တွေကနေအသက်ရှင်ရပြန်လာနိုင်ပြီးတော့ဘာကျန်းအကြောင်းကိုတော့ဘသူမှရေးရမပြောနိုင်ခြင်းကအလွန်ထူးဆန်းနေပြီတော်ထဲမှာကြားဆွဲလို့သိရင်လည်းနှစ်ယောက်စလုံးသိမှဖြစ်တယ်ရွာတွေကလူတွေကဟဲ့ငင်းငင်းနင့်အကိုဘာကျန်းရောလို့မေးတဲ့အခါငင်းငင်းဆန်းကပြုတ်ကျဲဝိုင်းဆန်နေတဲ့မျက်လုံးတွေနဲ့ကြောင်တောင်တောင်ပြန်ကြည့်ပြီးခေါင်းခါပြတဲ့ကလွယ်ပြီးတော့ဘာတခေါမှမပြောဘာကျန်းကိုကြားဆဲသွားတာလားအဲ့ဒီလိုမေးလိုက်ရင်ငင်းငင်းဆန်းတယောက်
ခံစားချက်မဲ့နေတဲ့အေးဆက်ဆက်တန်နဲ့မတိဘူးဆိုတဲ့တလုံးသာဖြစ်လိုက်တယ်။တယောက်နဲ့တယောက်မျက်စိအောက်ကအပြောင်းမခံနိုင်အောင်ချစ်ကြတဲ့မောင်နှမနှစ်ယောက်ကမောင်ကြီးဂျုံမူရာကစပြီးတေကွဲကွဲနေသလားရှင်ကွဲကွဲနေသလားဆိုတာဘသူမှတအံ့မပြောနိုင်ဘူး။ငင်းငင်းဆန်ကအရင်လိုမဟုတ်တော့ဘဲနဲ့ရွာထဲကလူတွေနဲ့လည်းခေါ်ပြောဆက်ဆံမှုတွေပြောင်းလာတယ်။ရွာသားတွေနဲ့ရောရောနောနောတိတ်မလောက်တာကြောင့်ရွာထဲကလည်းအတင်းပေါင်းမြတ်များစွာပြောနေကြတယ်။သူ့အုပ်ကိုကြွားဆဲသွားတာမြင်လိုက်ပြီးတော့စိတ်ဖောက်သွားတာနေမှာပေါ့။ကြားကသူ့ကိုကြားတော့အန္တရာယ်မပေးတာအကြောင်းတူတော့ရှိရမယ်။စသဖြင့်ပြောကြတဲ့အတင်းပေါင်းစုံကိုသူမဘလို့မှမတုံ့ပြန်ခဲ့ဘူး။အဲ့ဒီပြင်သူမကိုမှုံကြီးလုံးဝမနှောက်ရှက်ရတော့ဘူး။တရော်လုံးကမှုံကြီးရဲ့လုံးရက်ကိုတီးသွားတာကတကြောင်။ငင်းငင်းဆန်းရဲ့နေပုံထိုင်ပုံပြောင်းလဲလာတာကတကြောင်နဲ့မှုံကြီးကသူမနားကိုပဲမတည်ရတော့ဘူး။ဒါပေမဲ့ဗာချန်းကတော့ကြားဟင်းတယ်လေကြားရပြီးထူးခြားစွာပျောက်ဆုံးသွားခဲ့ပြီဖြစ်တယ်။ကဲကြပါအောင်ဗျာ။အာကဲကြပါအောင်။ကဲကြပါအောင်ဆိုတဲ့တန်တဲ့တူရွာထက်ကနေပြေးဝင်လာတဲ့တူအိုး။အောင်စံတဲ့ချက်စုကထန်းရင်တောက်နေရကနေလှမ်းကြည့်လိုက်ကြတယ်။ပြေးလာသူကသူတို့နဲ့တခေါက်တော့အကွာမှလဲကျသွားတယ်။အားအကုန်မြင်လိုက်ရတာကြောင့်နေရာကနေထပြီးတော့အပြေးသွားလိုက်မိတယ်။လဲကျနေသူကရုပ်ပြစီမဲ့တန်ရာတွေသူ့အလင်းလင်းကတ်နေတဲ့မျက်နှာကြောင့်ဘသူဘဝမှန်းကိုမတွေ့ကြတော့ကြာတမန်ကြာအဲ့ဒီလူကိုပွေ့ထူလိုက်တဲ့ခါသူ့နှုတ်ကနေခရံကတန်းထွက်လာတာကတမန်ကြာဆိုပါလားအသေးချာကြည့်လိုက်တော့တကြီးသားမုံကြီးဖြစ်နေတယ်မျက်နှာမှာလည်းကြားကုတ်ရတဲ့နဲ့မြင်မကောင်းရှုမကောင်းဖြစ်နေပြီးတော့သူ့ရင်ဘက်မှာလည်းသွေးတွေကတလဟောဆီးကြနေတယ်မုံကြီးမင်းဘလို့ဖြစ်လာတာလဲအောင်စံတို့တန်ကချင်းအုပ်စုကဗာချန်းနဲ့မောင်နှမကိစ္စနဲ့ပတ်သက်ပြီးမှုံကြီးကိုမုံတူရင်ရှာနေပေမဲ့လေအခုလိုတေလူမျိုးဘထံရတွေရလာတဲ့ခါတရားနဲ့တားချင်းနေမလို့စိတ်မကောင်းဖြစ်သွားရတယ်။မှုံကြီးရဲ့မျက်နှာဒဏ်ရာပြင်းထန်ခံစားနေရတာကြောင့်ရုပ်ပင်မပြေပြင်းတော့ဘူး။အဲ့ဒီပြင်ကြောက်ရွံ့ထိတ်လန့်နေတဲ့အချိန်ကလည်းမပြေသေးဘူး။ငါတို့တော်တဲ့သွားတာလူတန်ကြလို့တဘုံစကန်းကိုတွားဆောင်လာတာလူမဟုတ်ဘဲနဲ့ကြာတမန်ကြာကျွန်းနေတဲ့ဟိုကောင်တေပြင်းနဲ့တူတယ်။အာငါကိုရွာထဲကတကြီးနဲ့ရွာသားတွေရောက်လာတဲ့ချိန်မှာတော့မုံကြီးကလေတံပင်မထွက်နိုင်တော့ဘူး။မုံကြီးရဲ့ဝမ်ပိုက်မှာပေါက်ထွက်နေပြီးတော့ဥရီပင်အခွေလိုက်ထွက်ကြလို့မတက်ဖြစ်နေတယ်။ခဏကြာမှာတော့မုံကြီးအသက်ထွက်သွားတယ်။တရွာလုံးကအံ့ဩထိတ်လန့်နေကြတယ်။မုံကြီးမသိခင်ပြောထားတာကတမန်ကြာဆိုတဲ့စကားတစ်လုံးကတရွာလုံးကိုတုံ့လုပ်စေခဲ့တယ်။အဲ့ဒီတက်ပေါ်ပြီးတရွာလုံးကိုထိတ်လန့်သွားစေခဲ့တဲ့အဖြစ်ကတော့မုံကြီးတေပြီးရဲ့ဘိုင်းတွေမှာထပ်မံဖြစ်ပေါ်ခဲ့ပါတယ်။